ိုင်ငံသားစင်နံတမျိုးမျိုးရှိတယ်မရှိဘူးအငင်းထွက်ရတဲ့ white card ခေဆက်ဆက်ကမဲပေးခွင့်ရခဲ့ပြီး2008စီကံဥပဒေပြင်ဆင်ရေးဒုရုဆန္ဒခံယူပွဲအတွက်ကြောင့်မှမဲပေးခွင့်မရတော့တဲ့ white card မနက်31နေ့ကစပြီးတော့တတန်းကုန်သွားပြီးတက်တွေပြန်အပ်ရမယ်ဆိုတဲ့ white card ဒီ white card ရဲ့အနာဂတ်ဘာဖြစ်မှာလဲဒီကြောင်းတွေကိုဒီကနေ့ DBB တပိတ်အစီအစဉ်မှာဆွေးနွေးမှာပါကျွန်တော်ကမျိုးသားထပ်ပါကျေးဇူးပါတယ်ဇေတော်နေနဲ့ဆွေးနွေးမယ့်အကြောင်းအရာက white card နဲ့ပတ်သက်ပြီးတော့ဆွေးနွေးကြမှာဖြစ်ပါတယ်ပထမဆုံးကျွန်တော်ပိသက်ကိုဥဆောင်ဆွေးနွေးသူတွေနဲ့မိတ်ဆက်ပေးနေပါတယ်ဒီဘက်ကတော့ဥပဒေပညာရှင်ဥဟန်ညွန့်ပါဒီဘက်ကတော့လူ့အခွင့်အရေးနဲ့ဒီမိုကရေစီပါတီဥက္ကဋ္ဌဥကျော်မင်းဖြစ်ပါတယ်ဒီဘက်ကတော့ရခိုင်မျိုးသမီးစည်းရုံးဥက္ကဋ္ဌဒေါ်စောမြရာဇာလင်းဖြစ်ပါတယ်ဒီဘက်ကတော့တရားလွှတ်တော်ရှင်းနေဥချစ်လွင်ပါအားလုံးပဲမင်္ဂလာပါဗျဥဟန်ညွန့်ကိုကျွန်တော်စမေးတယ် white card ဆိုပါတယ် white card ဆိုဒီမှာယာယီတတ်သေးကန်လက်လက်ဒါဥပဒေစကားလုံးဖြစ်ပါလေကာလအပိုင်းခြားအလိုက်အတီးဖြစ်သောမိသူမိဝါဖြစ်ကြောင်းသက်သေးကံလက်မှတ်ကိုဆိုလိုသည်လို့1952ခုနှစ်ပြည်တော်စုမြန်မာနိုင်ငံအတွင်းနေထိုင်သူများမှတ်ပုံတင်ရေးဤဥပဒေအပိုက်နှင့်ငါမှာဖော်ပြထားပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ခင်ဗျာတက်တန်းကုန်ဝက်ကကတက်တန်းကုန်ရင်ဘာဖြစ်မလဲတက်တန်းကုန်ရင်ဒီကပြားကိုအားအားမယ်ဒါမဲ့အမျိုးသားမှတ်ပွန်းတင်သက်သက်ကံကပြကိုစားထုတ်ပေးတာတဲ့ယာယီသက်သက်ကံလက်မှတ်ဖြစ်တဲ့အတွက်ကြောင့်သက်သက်ကံလက်မှတ်သို့မဟုတ်အမျိုးသားမှတ်ပွန်းတင်လက်မှတ်ရရှိပြီးမှဒီကောင်ကအနံ့ဖို့အပိုက်မှာပါပါတယ်အပိုက်ငားမှာနေဥပဒေအပိုက်ငားမှာအဲ့လိုပါတယ်တော့စောမြရာဇာလေးကိုမေးစမှာအဲ့တော့ဒီကပြားကြီးတိုင်းတိုင်းလူတွေကသိနေချင်ရှိတယ်ဒါဘကရဲ့စင်းရဆို6သိန်းလောက်ကိုဒီကပ်ပြားကင်ထားတယ်တချို့လည်းဒီ6သိန်းမကဒီကပ်ပြားကြီးရှိနေတယ်လက်ဝယ်မှာရှိနေလို့ပြောတယ်ဒေါ်စောမြရာဇာလင်းတို့ကဒီကပ်ပြားကင်တဲ့သူတွေကိုစန့်ကျင်တယ်ဒီကပ်ပြားကင်တဲ့လူတွေက2008ခြေကောင်းတွေပြင်ဆင်ရေးမဲပေးခွင့်မရထိုက်ဘူးလို့ပြောတယ်သမ္မတရထိုက်တယ်လို့ပြောတယ်လွတ်တော်ကအတည်ပြုထားတယ်ဒါတော့ဒေါ်စောမြရာဇာလင်းတို့ကမရထိုက်ဘူးလို့ပြောတယ်ဘာကြောင့်ကက်ကွယ်ယာယီတက်တဲ့ခံကပ်ပြားလို့ပြောကြတဲ့ကအဲ့ဒါနိုင်ငံသားဖြစ်တယ်ဆိုတာကိုပြောလို့မရလို့ပြောထားတာဖြစ်တယ်။မဲပေးခွင့်ရတယ်ဆိုတာကနိုင်ငံတစ်ခုမှရှိတဲ့နိုင်ငံသားစစ်စစ်တွေကမှဒီအခွင့်အရေးကိုရပိုင်ခွင့်ရှိတယ်။နိုင်ငံမှုတွေမတိုင်ခင်အခုသမ္မတရဲ့ထုတ်ပြန်ချက်မတိုင်ခင်အစင်အဆက်အဆက်မှာ white card ကိုင်တဲ့လူတွေကမဲပေးခွင့်ရခဲ့။အဲ့ဒါကအများကြီးပြောစရာရှိပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျမတို့က fast supply ခင်မှာလည်းပဲနိုင်ငံရေးကိုအမြတ်ထောက်ပို့ရအတွက်ဒီ white card တွေကိုသုံးခဲ့ကြတာရှိသလို2010ရွေးကောက်ပွဲမှာလည်းပဲအဲ့လိုပဲအမြတ်ထောက်ခဲ့ကြတာတွေကိုကျမတို့ပြည်သူလူထုတွေကြုံခဲ့ရတာရှိတယ်။လာမယ့်ရွေးကောက်ပွဲမှာလည်းပဲအဲ့လိုမျိုးသာမေးပေးခွင့်သာပေးသွားမယ်ဆိုလို့ရှိရင်ဒေသခံဓမ္မဥရှနေလာကြတဲ့ပြည်သူတွေရဲ့အခွင့်အရေးနဲ့ယာယီတက်တဲ့ခံကပ်ပြားကန်ဆောင်ထားတဲ့လူတွေရဲ့အခွင့်အရေးဟာညီများစွာဖြစ်သွားလိမ့်မယ်။အဲ့ဒါဟာဆိုလို့ချင်းတိုင်းပြည်ရဲ့အရှုံးချအာဏာနဲ့ထိခိုက်လာတယ်။ဒီစတင်မှာအဲ့တော့ဒီဘက်ကတရားလွတ်တော်ရှင်းနေပေးခြင်း။အဲ့တော့ကျွန်တော်အဖြေရှာအောင်။ဟုတ်ကဲ့။ white card တွေကိုဒီမလ31မှာတက်တန်းကုန်ပြီးမေလ31မှာအပ်ပါဆိုရင်ဒါတကယ်အဖြေလား။အဖြေကဘာဖြစ်မလဲ။ယာယီတက်တေကံလက်မဆိုတာဆော့ဆော့ဆရာဦးဟန်ယင်းပြောတဲ့အတိုင်း1952ခုနှစ်နော်။ဥပဒေရ။အနည်းဥပဒေရပေးတာ။ပေးတာ။အဲ့ဒီမှာ solution ကကျွန်တော်ဘယ်မှာသွားတွေးလဲဆိုလို့ရှိရင်နည်းဥပဒေပုံမှန် 73 ပုံမှန်ခွဲ 4 မှာယာယီတက်တေကံလက်မပိုင်ရှင်သည်တဲ့မိမိလက်မကိုလက်မအတီးဖြစ်သည့်ကာလအပိုင်းခြားကုံဆုံးပြီးနောက်9ရက်အတွင်းစည်ရင်ထိန်နဲ့ပြန်အပ်ရမည်စည်ရင်ထိန်သည်လိုအပ်လျက်နောက်ထပ်မိ၍မိမြကာလအပိုင်းခြားအတွက်လက်မအတီးဖြစ်ကြောင်းထပ်ဆင့်လက်မရေးထိုး၍ထိုလက်မကိုသော်လကောက်ပြန်လေထုတ်ပေးနိုင်သည်ဒိုဒီမဟုတ်ယာယီတက်တေကံလက်မအစ်တခုကိုဒေါ်လကောင်ထုတ်ပေးနိုင်သည်ဒီနောက်လက်မှတ်တွေထုတ်ပေးတိုင်းထုတ်ပေးတိုင်းမှာဘယ်တုန်းကမှသက်တမ်းမပါခဲ့ဘူးအခုသမ္မတကဖေဖော်ဝါရီ17ရက်နေ့ထုတ်ပြန်ကြကြမှာဘယ်နေ့မှသက်တမ်းကုန်ပြီလို့ပြောလိုက်တယ်အမှန်ကဘယ်နေ့ဘယ်ရက်မှဒီ white card ရဲ့သက်ဆန်းတွေကုန်ဆုံးမယ်ဆိုတာကုန်ဆုံးတယ်ဆိုတာကိုအတိအကျဖော်ပြခဲ့ဖို့လိုတယ်အဲ့ဒါကြောင့်မို့လို့အစိုးရဟာဥပဒေတရားကိုလောက်တယ်ဆိုရင်အင်မတန်မှရှင်းလင်းပြတ်သားစွာလုပ်ဖို့လိုပါတယ်
ကျမတို့တွေဟာလူခွင့်ရင်းကိုလေ့ကျင့်ညိုလေးစားတယ်ကျမတို့လူတိုင်းကိုလေလူလိုတံပိုးထားတယ်ဒါပေမဲ့ဒါဟာတိုင်းပြည်ရဲ့အနေအထားကြောင့်ကျမတို့ဟာပြောနေရတာဖြစ်တယ်ဒီတင်ပါတော့ဦးချုပ်မြင့်ဟုတ်ပါတော့ဆောမရရစာလင်းအောင်ပြောတယ်လူခွင့်ရင်းကိုလူခွင့်ရင်းကိုတံပိုးထားလေးစားတယ်လို့ပြောတယ်ဒါပေမဲ့ဒီကိစ္စတွေဟာအိုးဖာစာပလာလက်ထက်ကနေပြီးတော့2020ရွေးကောက်ပွဲတိနိုင်ငံရေးအမျက်ထုတ်မှုလို့လည်းပြောတယ်ကာယကင်ရှင်ကလည်းပြောရင်ပြောတယ်ဒါပေမဲ့ကျွန်တော်တို့လက်မခံဘူး